မင်္ဂလာပါကျွန်တော်အနေဆိုင်ကျူတော်နေပြီးတော့ပြန်လဲကြည့်ဆိုပါရစေဒီဗီဒီယိုသင်ခန်းစာလေးရတော့ကျွန်တော် Euro Premier မှာပေါ့နော်ကိုယ့်ရဲ့ဗီဒီယိုထဲမှာ presenter တွေကိုကျွန်တော်တို့အဝိုင်းပုံသဏ္ဍာန်တွေဒါမှမဟုတ်လေးဓာတ်ပုံသဏ္ဍာန်တွေကိုကျွန်တော်တို့ကဘယ်လိုမျိုးလုပ်ရမလဲအဝိုင်းပုံသဏ္ဍာန်တွေလေးဓာတ်ပုံသဏ္ဍာန်တွေကိုကျွန်တော်တို့က border ဘယ်လိုပြန်ထည့်ရမလဲဆိုတော့ကျွန်တော်လည်းတူကြည့်အောင်ဒါဆိုရင်ကျွန်တော်တို့စလိုက်အောင်ပထမဦးဆုံးပေါ့နော်ကျွန်တော် Euro Premier နဲ့ဝင်ပြီးတာနဲ့ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်တော့ဗီဒီယိုထည့်လိုက်ပေါ့နော်ကိုထည့်ချင်တဲ့ presenter တခုပြောနေတဲ့ပုံစံမျိုးကျွန်တော်တို့ထည့်လိုက်မယ်ထည့်ပြီးတာနဲ့ဒီဗီဒီယိုပေါ့နော်ကျွန်တော်အနေနဲ့ဒီဗီဒီယိုကျွန်တော်ကအဝိုင်းပုံစံလုပ်လိုက်မယ်လေးဓာတ်ပုံစံလုပ်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့စလိုက်အောင်အင်းဆုံးကျွန်တော်က background လေးယူထားရတယ်ပေါ့နော်ဥပမာ background နေနဲ့ဆိုရင်တော့ဒီ background ထားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဝိုင်းလုပ်လိုက်မယ်လေးဓာတ်လုပ်လိုက်မယ်ဆိုရင်တော့အနောက်မှာအမေကြီးပေါ့နော်နောက်ခံအမေကြီးဖြစ်နေတယ်အဲ့ဒါကြောင့်ကျွန်တော်က background လေးထည့်လိုက်မယ်အဲ့ဆိုကျွန်တော်ဗီဒီယိုကျွန်တော်ပြန်ဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဆက်စချင်းနေနဲ့သူ့ရဲ့လောက်တဲ့ပုံစံတွေပေါ့နော်အဝိုင်းပုံစံလောက်တဲ့ပုံစံက2မျိုးရှိတယ်ပေါ့နော်ဒါနောက်ပြီးတော့၄ဓာတ်ပုံစံလည်းကျွန်တော်တို့လှုပ်လို့ရတယ်နီလန်2မျိုးရှိပါ2မျိုးရှိတယ်ပေါ့နော်ဒါဆိုကျွန်တော်ပထမနီလန်ကိုအရင်ဆုံးစလိုက်ရအောင်ပေါ့နော်အဲ့တော့ပထမနီလန်ကတော့ကျွန်တော်တို့ဒီဗီဒီယိုကိုကျွန်တော်တို့အဝိုင်းပုံစံလုပ်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုတော့ effect control အကြောင်းကြည့်ပြီးဆိုရင်တော့ကျွန်တော်တို့ data ကိုနားလည်မယ်ပေါ့နော် effect control တွေကျွန်တော်တို့ရတယ်ဆိုရင်တော့ပို့လွယ်တယ်အဲ့ဆိုရင်တော့ကျွန်တော်တို့ effect control ကိုသွားမယ် effect control ကိုကျွန်တော်တို့ကမတွေ့ဘူးဆိုရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်တော့ window ကိုလာမယ် window ထဲမှာကျွန်တော်တို့ကဒီထဲမှာ effect control အမှတ်ချစ်ပေးထားမှာဖြစ်ပါတယ်အဲ့ကျွန်တော်တို့ effect control ပြောင်းနေတယ်ဆိုရင် window ကသွားပြီးတော့အမှတ်ချစ်ပေးလိုက်ပါ effect control ပြောင်းလိုက်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီနေရာမှာဘယ်သွားမလဲဆိုရင်တော့ကျွန်တော်တို့ဒီမှာပေါ့နော် opacity မှာကျွန်တော်တို့မြင်နေရတဲ့အဝိုင်းပုံစံရှိတယ်လေးဓာတ်ပုံစံရှိတယ်နောက်ပြီးတော့ pan တစ်ခုပေါ့နော်အဲ့မှာကျွန်တော်ကအဝိုင်းပုံစံကိုယူလိုက်မယ်ယူလိုက်တဲ့ခါမှာအဝိုင်းကိုကျွန်တော်တို့ကနှိပ်လိုက်ပြီးဆိုရင်ဒီနေရာမှာဒီလိုဖြစ်သွားတယ်ဘဲပုံစံလေးဖြစ်နေပါတော့အဝိုင်းမဟုတ်ဘဲပုံစံဖြစ်နေတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ keyboard ပေါ်က8ကိုဖိထားပြီးတာနဲ့ကျွန်တော်တို့ကဒီမှာအဆက်လေးတွေရှိတယ်နော်10 20 30 40ဆက်ရှိတာပေါ့နော်ဒီဒါတွေလည်းရှိဒါထားလိုက်ပါတော့ကျွန်တော်8ကိုဖိထားပြီးတော့ဒီတောက်ကအဆက်လေးကိုဖိပြီးဘယ်ဘက်ကိုဆွဲလိုက်ပေါ့နော်အဲ့ဆိုကျွန်တော်8ကိုဖိထားမယ် keyboard ပေါ်ကပေါ့နော်ပြီးတာနဲ့ကျွန်တော်အဆက်ပေါ်ကိုကျွန်တော် click ချက်ဖိပြီးတော့ညာဘက်ကိုဆွဲလိုက်ရင်ကျွန်တော်တို့ဆက်ဝိုင်းအလိုလိုဖြစ်သွားတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်လိုသလောက်အကြီးသေးလုပ်လိုက်ရတယ်ပြီးမှပဲပြန်ကြီးလုပ်လိုက်ရတယ်ပေါ့နော်ကျွန်တော်လိုသလောက်ဒီလောက်ထားလိုက်မယ်ပြီးရင်ကျွန်တော်နှစ်ဖက်လုံးလွတ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ကအဝိုင်းဝိုင်းလေးရသွားပြီဖြစ်ပါတယ်ပြီးရတဲ့ကျွန်တော်တို့ကပြန်ရွှေ့ပြုတ်လုပ်ချင်နေဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီအပေါ်မှာထားမယ်ဆို less ပုံစံလေးဖြစ်သွားမယ်အဲ့ဆိုရင်ကျွန်တော်တို့ဘေဘက်ဆွဲလိုက်မယ်ပေါ့နော်ကိုလိုတလို့ပေါ့နော်ထားလို့ရတယ်ဒါကနီလန်တစ်ခုပေါ့နော်အဲ့နေရာမှာကျွန်တော်သတိထားမှာကဒီလိုမျိုးဖြစ်နေတယ်ဘေးနားမှာဝါးလေးဖြစ်နေတယ်အဲ့မှာဆိုရင်ကျွန်တော် feather နည်းနည်းထည့်ထားတယ်ပေါ့နော်10%လုံးရှိနေတယ် matte feather ဆိုတဲ့ဟာအဲ့ဒါကိုကျွန်တော်တို့ကတုံညထားပေးလိုက်မယ်ဆိုရင်ကျွန်တော်တို့ wine ကထင်းလေးဖြစ်သွားပါတယ်โอเคเนาะဒါကတော့ကျွန်တော်တို့ဆက်ဝိုင်းလုပ်တယ်ဒါမှမဟုတ်၄ဓာတ်ပုံစံလိုချင်တဲ့တူပဲခဏကျွန်တော်၄ဓာတ်ကိုယူရမယ်ပြီးရတယ်ကျွန်တော်လိုရဲ့တိုင်ဆွဲပေါ့နော်ပြီးမှပဲပြန်ပြီးတော့ရွှေ့ပြီပေါ့နော်ဒါကကျွန်တော်တို့အလွယ်ဆုံးနည်းနဲ့တနည်းလောက်တာပေါ့နော်ဒါကတော့ကျွန်တော်တို့လုပ်မယ်ဆိုရင်ကျွန်တော်တို့ဒီဟိုဒါတွေပြောမယ်ဆိုရင်ကျွန်တော် story ပါပြန်ထည့်တဲ့ခါမှာလည်းတိတ်အဆင်မပြေဘူးပေါ့နော် border ပြန်ထည့်မယ်ဆိုရင်လည်းတော့အဆင်မပြေဘူးဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကရွှေ့ပြုတ်လုပ်မယ်ဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီ motion ထဲမှာကျွန်တော်တို့ရွှေ့ပြုတ်လုပ်ရတယ်ပေါ့နော်သူ့ဘက်မှာထားမလဲကျွန်တော်တို့ကြိုက်လို့ထားလိုက်ရပါတယ်ပေါ့နော်ဒီမှာပေါ့နော်ကျွန်တော်တို့ရဲ့ position တွေဒါမှမဟုတ် scale တွေကျွန်တော်ပြန်ပြီးတော့ပြောင်းပြီးတော့မှကျွန်တော်တို့ကဒီတောင်းမှာထားမလားဘယ်မှာထားမလဲဒါကတော့ကိုယ့်ပေါ်မှုတည်တယ်ပေါ့နော်ကိုယ့်ဘက်မှာထားရှင်းတာလဲပေါ့ဘယ်လိုပြမလဲပေါ့နော်โอเคဒါဆိုရင်တော့ကျွန်တော်ကောလုံးကိုကျွန်တော်ဖြတ်လိုက်မယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့နောက်တစ်ခုထပ်သွားလိုက်အောင်ဒီတစ်ခုကတော့ကျွန်တော်တို့ effect control လာပြီးတော့ကျွန်တော်တို့ကဒီ opacity ထဲမှာလောက်တာပေါ့နော်ကျွန်တော် wine လောက်တယ်နောက်တစ်ခုအနေနဲ့ကျွန်တော်ဆက်ပါမယ်နောက်တစ်ခုကတော့ကျွန်တော် effect လေးတွေတုံးရမှာပေါ့နော်နှစ်ခုလောက်တုံးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကြည့်ရအောင်အဲ့ဆိုရင်ကျွန်တော်တို့ပထမဆုံးဗီဒီယိုထားပါတော့เนาะအဲ့ဆိုရင်ပထမဆုံးဗီဒီယိုရှိမယ်အဲ့ဆိုရင်ဒီဗီဒီယိုပေါ့နော်အောက်တစ်ခုကတော့ကျွန်တော် background ခဏပြောသလိုမျိုးပဲအဲ့ဆိုရင်ကျွန်တော်တို့ဒီဗီဒီယိုအလုံးလုံးမှာဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ဒီပေါ်မှာမနှိပ်ထားပဲနဲ့ကျွန်တော်လွတ်တဲ့နေရာကိုနှိပ်လိုက်ရတယ်ဘာမှမဖြစ်ဘူးဒါဆိုရင်ကျွန်တော်တို့ဘယ်မှာသွားမလဲဆိုတော့ဒီ tool လေးတွေမှာကျွန်တော်သတိထားမိလိမ့်မယ်ပေါ့နော်ပါကြည့်ကြည့်မယ်အဲ့ဒီနေရာမှာကျွန်တော်တို့ပုံမှန်ဆိုလဲတွေ့မယ်ဒီနေရာမှာ၄တောက်ရှိတယ်ကျွန်တော်အဝိုင်းလို့ရှင်ဘယ်လိုလုပ်မလဲဆိုတော့ဒီ၄တောက်လေးနေရာကိုပေါ့နော်ကျွန်တော်တို့ကလစ်အကြာကြီးဖိလိုက်ပါပေါ့နော်အကြာကြီးစက္ကန့်ပိုင်းလေးတော့ဖိထားလိုက်ရင်ကျွန်တော်တို့ဒီက3ခုထပ်ထွက်လာမယ်အဲ့ဒါကိုကျွန်တော်အဝိုင်းလေးယူမယ်ပေါ့နော်အဝိုင်းယူပြီးဆိုရင်ကျွန်တော်ဘယ်မှာအလုံးလုံးလဲဆိုတော့ဒီ monitor မှာအလုံးလုံးမှာဖြစ်ပါတယ်ဒီ program monitor မှာပေါ့နော်အဲ့ဆိုရင်ဒီနေရာမှာကျွန်တော်တို့ကဘယ်လိုမျိုးဝက်လုံးကိုဆွဲမလဲဝက်လုံးပုံမှန်ဒီပေါ်မှာဆွဲချလိုက်ရင်ကျွန်တော်တို့ဒီမှာပေါ့နော် graphic တစ်ခုရလာတယ်ဒါပေမဲ့ဝက်လုံးကကျွန်တော်တို့ဝက်လုံးကဝိုင်းလာဆိုတော့မဝိုင်းပါဘူးကျွန်တော်တန်းပြီးတော့ဒီလိုမျိုးပဲဆွဲချလိုက်မှဆိုဝက်လုံးကဝိုင်းမှာမဟုတ်ကိုလိုချင်တယ်လို့မျိုးသူ့အနေနဲ့ free ပေါ့နော် form ပုံစံမျိုးရလာမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဝိုင်းလေးလိုချင်တယ်ဆိုရင်ကျွန်တော်တို့ပုံမှန်ကျွန်တော်တို့ Microsoft မှာတွေတစ်ခုခုလုပ်မယ်ဆိုရင် shape တွေကိုကျွန်တော်တို့ကလုပ်မယ်ဆိုရင်ကျွန်တော်က8ကိုဖိပြီးတော့ဆွဲရတယ်ဒီတိုင်းပဲကျွန်တော်တို့က8ကိုဖိပြီးတော့လိုချင်တဲ့အရွယ်အစားအထိကိုကျွန်တော်ထားပြရမှာဖြစ်ပါတယ်
အဲ့ဆိုရင်ရှစ်ကိုဖိထားမယ်ပြီးရတယ်ကျွန်တော်တို့လိုချင်တဲ့အရွယ်စားကိုကျွန်တော်ဆွဲလိုက်မယ်ဆိုရင်ဝါလုံးပုံစံကဝဝိုင်းဆက်လေးဖြစ်နေမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီတိုင်းတာရပြီပေါ့နော်ဒီပမာဏတိုင်းရပြီဆိုရင်ကျွန်တော်လွတ်လိုက်မယ်ဒါဆိုရင်ကျွန်တော်ဝါလုံးတုံးရပါပြီပြီးရတယ်ကျွန်တော် selection tool ကိုပြန်ယူရမယ်တကူလောက်ပြီးပေါ့နော်ဒါကတော့သိမှာပါနော်အဲ့ဆိုရင်ကျွန်တော်ဒီဝက်လုံးကိုအလေတဲ့ center တက်ထားလိုက်မယ် center ထားတာကိုကျွန်တော်တို့ဘာ shortcut နဲ့သုံးလဲဆိုတော့ control ဖိပြီးတော့ကျွန်တော်ဒါလေးကိုထားလိုက်ရင်လုံးဝ center ကျသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီတိုင်းရပြီပေါ့နော်ဒါဆိုရင်ကျွန်တော်ဗီဒီယိုကစက်ဝိုင်းနဲ့ဝင်သွားလားဆိုတော့ဝင်သေးပါဘူးပေါ့နော်ကျွန်တော်ဝင်အောင်လုပ်ရမှာဖြစ်ပါတယ်ကျွန်တော်ဒီ layer တစ်ခုလေးကိုကျွန်တော်ဆွဲရှိလိုက်မယ်ပေါ့နော်စုံထိ okay ထားပါဆိုဒါဆိုကျွန်တော်တို့ဘယ်လိုမျိုးထည့်ရမလဲဆိုရင်တော့ကျွန်တော် effect မှာသွားပြီးတော့ကျွန်တော်တို့တစ်ခုယူအောင်ဖြစ်ပါတယ်ကျွန်တော် trap mat key ကိုကျွန်တော်ယူအောင်ဖြစ်ပါတယ်အဲ့ဆိုရင်တော့ကျွန်တော်တို့ TRS နော် trap mat key ကိုကျွန်တော်တို့ကယူရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ရဲ့ဗီဒီယိုကိုဆွဲထည့်ရမှာဖြစ်ပါတယ်ဒီအပေါ်က line မှာမဆွဲထည့်ရအောင်เนาะကျွန်တော်တို့ဗီဒီယိုလေးကိုဆွဲထည့်ရမယ်ဆွဲထည့်ပြီးပြီဆိုတော့ကျွန်တော်တို့ဘယ်မှာလဲဆိုတော့ဒီမှာ effect ခုနတို့မှာ effect ကရောက်လာပြီရောက်လာတဲ့အခါမှာဒီထဲမှာ mat ဆိုတဲ့နေရာထဲမှာကျွန်တော်တို့ဘာယူရမလဲဆိုတော့ဒီ set wine ပုံစံကသူကဘယ် layer မှာရှိလဲဘယ် track မှာရှိလဲဆိုတော့ V3 track 3မှာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ဗီဒီယိုဒီထဲမှာ track 3ကိုရွေးပြရဖြစ်ပါတယ်4တဲ့ရွေးပေါ်မှာမဟုတ်ဘူးအဲ့ကြောင့်ကျွန်တော်တို့က3ကိုရွေးပြရဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ set wine ရဲ့ဟာကကျွန်တော်တို့3 layer မှာရှိနေတဲ့အတွက်ဖြစ်ပါတယ်အဲ့ဒါကျွန်တော်3ကိုရွေးလိုက်ရင်သူကဗီဒီယိုကထဲကိုတန်းရအောင်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဗီဒီယိုကကိုလိုချင်တဲ့အနေအထားမဟုတ်ပေါ့နော် position လေးလွဲနေတယ်အဲ့ဒီခါမျိုးမှာဆိုရင်ကျွန်တော်တို့က position လေးပြန်ညှိလို့ရအောင်ပေါ့နော်ကျွန်တော်တို့ဒီနေရာမှာသွားပြီးတော့ညှိလို့မရအောင်နော်ညှိရင်ဒါသူသွားနေလိမ့်မယ်ဒီလိုမျိုးပဲကျွန်တော်တို့ကအဲ့ဒီ position ပေါ့နော်ကိုယ့်ဗီဒီယိုလိုချင်တဲ့ position ကိုရအောင်ကျွန်တော်ကရွှေ့ချင်တယ်ဆိုရင်ကျွန်တော်တို့ effect တွေက offset ကိုကျွန်တော်ရှာမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်ဒီ effect တွေဝင်ပြီးတော့ OFF SET ပေါ့နော်ဒါဆိုရင်အများကြီးပဲရှိနေတယ်ကျွန်တော်အောက်ဆွဲချလိုက်ရဒီနေရာမှာပေါ့နော်ကျွန်တော် video effect တွေက distort ထဲမှာ offset ဆိုတဲ့ဟာကိုကျွန်တော်ရွေးယူရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ရဲ့ဒီ video တွေကိုဆွဲထည့်လိုက်ပါပေါ့နော် video တွေဆွဲထည့်လိုက်ပြီဆိုရင်ကျွန်တော်တို့ဒီနေရာမှာအောက်မှာမထားရဘူးပေါ့နော်အောက်မှာထားရင်အလုံးမလုံးဘူးအဲ့ကြောင့်ကျွန်တော်တို့ဒီတာကိုဖိပြီးတော့ဒီ track mat key အပေါ်ကိုဆွဲတင်ထားပြရမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ကကို video ကိုလိုသလိုကျွန်တော်တို့ထားလို့ရပြီပေါ့နော်သူရဲ့ဘယ်အပေါ်လားအောက်လားနော်ညာလားပေါ့နော်အဲကျွန်တော်တို့ထားလိုက်ရဖြစ်ပါတယ်အဲဆိုဘလောက်ပြင်မြင်ချင်လဲမြင်ချင်တဲ့အတိုင်းတိုင်းလေးကျွန်တော်ဒီ offset ကိုတုံးပြီးတော့ဘယ်ညာအပေါ်အောက်ကျွန်တော်တို့ထားလိုက်ရပါတယ်ဒါဆိုရင်ကျွန်တော်လိုချင်တာကဒီလောက်ဖြစ်တဲ့အတွက်ဒါဆိုရင်တော့အဆင်ပြေပါပြီပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ကလေးဓာတ်ပုံစံမသွားခင်ပေါ့နော်လေးဓာတ်ပုံစံပြခင်မှာကျွန်တော်တို့ဒါကို border ဘယ်လိုပြန်ထည့်ရမလဲပေါ့နော်ဘေးမှာဓာတ်လေးမှာပေါ့နော်အဖြူလေးဒါမှမဟုတ်အရောင်စုံကျွန်တော် border တွေဘယ်လိုထည့်ရမလဲဆိုတော့လောက်ပြပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီထဲမှာပေါ့နော်ကျွန်တော်ဒီဗီဒီယိုနှစ်ခုကို select မှတ်ပြီးတော့အပေါ်တင်ထားလိုက်မယ် layer တစ်ခုအောက်မှာလွတ်ပေးလိုက်မယ်ပြီးပြီဆိုဘာကြောင့်ပြသွားလဲဆိုတော့ကျွန်တော်တို့ဒီဗီဒီယိုထဲမှာသူက layer 4ကိုရောက်သွားလို့အဲကြောင့် layer 4ပြန်ပြောင်းပေးမယ်အဲဆိုရင်ကျွန်တော်အောက်ကလွတ်နေတဲ့နေရာမှာကျွန်တော်တို့ကဒီ graphic ကိုတူထားပြရမယ်အဲ့ဒါမှ border ကိုကျွန်တော်လောက်အောင်မှာဖြစ်ပါတယ်ပေါ့နော်အဲ့ကြောင့်သူ့ကို duplicate လောက်ရမယ်ဆိုတော့ကျွန်တော်တို့က duplicate ဘယ်လိုလုပ်ရမလဲဆိုတော့ keyboard ပေါ်ကပေါ့နော် alt ဖိပြီးတော့ကျွန်တော်တို့အောက်ကို drag လုပ်လိုက်ပါအဲ့ဆိုရင်သူကနှစ်ခုဖြစ်သွားပြီပေါ့နော်ပုံစံတူဖြစ်သွားပြီအဲ့ဆိုရင်ကျွန်တော်တို့ graphic ကိုလာပြီးတာနဲ့ကျွန်တော်တို့ဒီ line ကိုကျွန်တော်နှိပ်ထားမယ်နှိပ်ပြီးတာနဲ့ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ essential graphic ဆိုတဲ့နေရာကိုကျွန်တော်သွားမယ်ပေါ့နော်မတွေ့ဘူးဆိုရင်ကျွန်တော် window ကိုလာမယ်ပြီးတာနဲ့ကျွန်တော်တို့ essential graphic ကိုကျွန်တော်တို့ဖွင့်ထားပေးရမှာဖြစ်ပါတယ်အဲ့မှာပြီးပြီဆိုရင်ကျွန်တော်ဒီနေရာမှာ shape ဆိုတဲ့ဟာကိုကျွန်တော်တွေ့မယ်အဲ့ဒါလေးကိုနှိပ်လိုက်ပါပြီးတာနဲ့ကျွန်တော်တို့ကသူ့ကို border လောက်မှဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ fade ကိုဖြုတ်ထားလိုက်မယ် stroke ကိုတင်ပေးလိုက်မယ်အဲ့ဆိုရင်မှတက်လာပြီနော်ပြီးတာနဲ့ကျွန်တော်တို့ကဒီနေရာမှာအောက်ထပ်ရွေးပေးရမှာနော်အဲ့ဆိုရင်ကျွန်တော်တို့လိုတလောက်တင်ပါနော်သူ့ရဲ့ border ပြရအောင်ပေါ့နော်လိုတလောက်တင်လိုက်မယ် okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကအယောင်ပြောင်းချင်တယ်ပြောင်းလို့ရပါတယ်နော်ကိုလိုသလိုအယောင်ပြောင်းလို့ရပါတယ်အဲ့ဆိုရင်ကျွန်တော်မယူအဖြူအောင်လည်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီတိုင်းပဲထားလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီသူ့ရဲ့ border ကတော့ကျွန်တော်တို့လိုသလောက်ပေါ့နော်ကိုကြိုက်နေတဲ့ရထားလို့ရပါတယ်အဲ့ဆိုရင်ကျွန်တော်တို့အဝိုင်းပုံစံကိုရသွားပြီဖြစ်ပါတယ်ပေါ့နော်ဒါကတော့အဝိုင်းပုံစံကိုမှကျွန်တော်တို့ဒါ slope ထည့်တာဖြစ်ပါတယ်ပေါ့နော်သူ့ရဲ့ border ပုံစံမျိုးပေါ့နော် okay ဒါကတော့အဝိုင်းပုံစံဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့လေးဓာတ်ပုံစံကိုကြည့်ရအောင်အဲ့ဆိုရင်လေးဓာတ်ပုံစံဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုပဲပေါ့နော်ကျွန်တော်ပြန်ပွားလိုက်မယ်ပြီးတော့သူ့ရဲ့နောက်ခံပေါ့နော်အဲ့ဆိုရင်ကျွန်တော်လေးဓာတ်ပုံစံဖြစ်တဲ့အတွက်ဒီနေရာမှာပေါ့နော်အဝိုင်းပုံစံကိုကျွန်တော်မယူတော့ဘဲနဲ့ကျွန်တော်လေးဓာတ်ပုံစံယူမယ်အဲ့ဆိုရင်ကျွန်တော်လေးဓာတ်ပုံစံကိုလိုသလိုဆွဲလိုက်မယ်ဒီလောက်ပုံစံပေါ့နော်အနေထားပေါ့အဲ့ဆိုရင်ကျွန်တော်ဒီလောက်ရပြီအဲ့ဆိုအလဲတဲထားလိုက်မယ်ပြီးတာနဲ့ကျွန်တော်ရဲ့ဗီဒီယိုကိုလည်းပေါ့နော်နည်းနည်းလေးပေးသေးချင်လည်းရတယ်ပေးကြည့်ချင်လည်းရတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ခဏလောက်လောက်သွားတဲ့အတိုင်းပဲကျွန်တော်တို့ဘယ်ကိုသွားမလဲကျွန်တော် track mat key ကိုယူမယ်ပြီးကိုဗီဒီယိုလေးကိုဆွဲထည့်လိုက်မယ်okay နော်အဲ့ဆိုပြီးကိုဗီဒီယိုထဲမှာအဲ့ဒါသူ့ကိုဘယ်လောက်ယူမယ်သူကဘယ်မှာ line မှာရှိလဲဆိုတော့ layer 4မှာရှိတယ် track 4ပေါ့နော်track 4ကိုရွေးပေးလိုက်မယ်ပြီးရင်ကျွန်တော်ရွှေ့လို့ရအောင်ဆိုရင် effect တွေကကျွန်တော်တို့ offset ကိုရွေးပေးရမှာဖြစ်ပါတယ်
အဲ့ဆိုရင်ကျွန်တော်ဗီဒီယိုတွေကိုထည့်လိုက်မယ်ပြီးတာနဲ့အပေါ်ဆွဲပြီးတော့နေရာပြောင်းပေးအောင်ဖြစ်ပါတယ်ပြီးပြီဆိုတော့လည်းကျွန်တော်တို့ဘယ်ညာရွှေ့ပေးပါအဲ့ဆိုရင်ကျွန်တော်တို့ကဘလိုသလိုထားလိုက်ရပြီပေါ့နော်ဒါဆိုရင်ခဏအတိုင်းပဲကျွန်တော်ပြသွားတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီဓာတ်ဟိုမှကျွန်တော်တို့ကအဲ့လိုမျိုးလေးတော့တတိတ်မလို့ချင်းနည်းနည်းလေးခေါင်းလေးလို့ချင်းတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဘယ်လိုမျိုးလုပ်မလဲဆိုတော့ဒီ graphic တွေဝင်ပြီးတော့ကျွန်တော်တို့ခဏတော့အတိုင်းပဲကျွန်တော်တို့ essential graphic ကိုရှာမယ်မတွေ့ဘူးဆိုခဏတော့အတိုင်း window သွား essential graphic ကိုအမှတ်ချပေးရမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ shape တွေဝင်မယ်ပြီးတာနဲ့ကျွန်တော်ဒီနေရာမှာခေါင်းလေးရှိတယ်အဲ့နော်အဲ့ဒါလေးကိုကျွန်တော်တို့တင်လိုက်မယ်ပေါ့နော်အဲ့ဆိုရင်ကိုယ့်ရဲ့ video ကလုံးဝတထင်းမဟုတ်တော့ပဲနဲ့ခုံလေးပုံစံမျိုးဖြစ်သွားတယ်ပေါ့နော်အဲ့ဆိုရင်ဒီဘယ်လိုမျိုးမြင်ရလဲဆိုတော့ဒီလိုမျိုးပုံစံမျိုးလေးပေါ့နော်ခုံလေးနော်လုံးဝရှုံလေးမဟုတ်တော့ပဲနဲ့ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီနေရာမှာကိုလိုသလောက်တင်လိုက်ရတယ်ပေါ့နော်ဒီခုံလေးက okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့က border ထည့်မယ်အဲ့ဒီခုံလေးကိုလည်းအဖြူအောင် border ဖြစ်တခြားသောကိုကြိုက်တဲ့ရောင်ပဲဖြစ်ပေါ့နော်အဲ့ဆိုရင်တို့နှစ်ခုကို duplicate လုပ်ရမယ်အဲ့ဆိုရင်ကျွန်တော်အတူပဲသူ့ကိုလည်း shape ကိုလာမယ်ကျွန်တော်ပထမအဝိုင်းပုံစံတိုင်းမယ်သူ့ကို face ကိုဖြုတ်မယ်ပြီးရတဲ့ကျွန်တော် stock ကိုတင်မယ်ထည့်မယ်ပေါ့နော်ပြီးတဲ့ကိုလိုလောက်ကျွန်တော်တို့ stock ကိုတင်လိုက်မယ်ပေါ့နော်အကြောင်းလို့ချင်းအကြောင်းပြောင်းပါဒီနေရာမှာ outer ပဲထားပေးရမှာဖြစ်ပါတယ် okay အဲ့ဒါဆိုရင်တော့ကျွန်တော်တို့ပြီးသွားပြီဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ကဒီထဲမှာ layer ထားပါတော့ layer 3ခုရှိတယ်ပေါ့နော် track 3ခုဆိုတော့ layer 3ခုရှိတယ်အဲ့ဒီ3ခုကိုကျွန်တော်တို့ကကိုယ့်ရဲ့ video မှာကိုကဒီနေရာမှာထားခြင်းလို့လေနော်ကိုထားခြင်းတဲ့နေရာမှာကိုရွှေ့ချင်တာဖြစ်တဲ့အတွက်အကုန်လုံးဒီ3 layer လုံးကိုကရွှေ့မယ်ဆိုရင်လုံးဝမဖြစ်နိုင်ဘူးလေနော်အဲ့တော့ကျွန်တော်တို့ကဒီ3ခုကိုကျွန်တော်တို့ဘာလုပ်ရမလဲဆိုတော့စီးလိုက်ရမှာဖြစ်ပါတယ်အဲ့ဒီ3ခုမှာကျွန်တော်တို့က nested sequence လုပ်ရမှာဖြစ်ပါတယ်အဲ့ဆိုရင် nested sequence ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီ3ခုကို select မှပြီးပြီတာနဲ့ကျွန်တော် right click နှိပ်ပြီးတော့ကျွန်တော်ဒီမှာ nest အနောက်မှာ nested sequence ဆိုတာရှိတယ်ပေါ့နော်အဲ့ဒါဆိုရင် nest ကိုနှိပ်လိုက်ပြီးကျွန်တော်နာမည်ပေးလိုက်ရတယ်နော်ကျွန်တော်တို့နာမည်ကိုပေးလိုက်ရတယ်မပေးချင်လည်းရပါတယ် okay နှိပ်လိုက်မယ်ပေါ့နော်အဲ့ဆိုရင်သူကစီးသွားပြီပြန်ယူလို့ရလားဆိုတော့ယူလို့ရတယ်เนาะသူတို့ဝင်အထဲမှာဝင်ပြီးတော့ပြန်ပြေးမလားပြုမလားเนาะဒါ double click နှိပ်ပြီးတော့ဝင်သွားတာပေါ့เนาะအဲ့ဆိုရင်သူတို့ကိုကျွန်တော်တို့ကဘယ်သွားမလဲဆိုတော့ effect control ပြန်လာမယ်အဲ့ဆိုရင်ကျွန်တော်တို့ကအကြီးသေးလုပ်ပြီးတော့ပေါ့เนาะ scale လုပ်ပြီးတော့ကျွန်တော်တို့ကဘယ်မှာထားခြင်းလဲဒီမှာထားခြင်းလားဒီဘက်ချမ်းမှာထားခြင်းလားပေါ့เนาะဒီဗီဒီယိုလေးကတော့အားလုံးအတွက်ကြိုးရှိမယ်လို့ထင်ပါတယ်ဟုတ်ကဲ့အရင်လဲလွယ်ကူမယ်လို့လည်းကျွန်တော်နေမျှော်လင့်ပါတယ်ပေါ့เนาะလိုက်ပြီးတော့လုပ်ကြည့်ပါကိုယ့်ရဲ့ဗီဒီယိုလေးတွေကျွန်တော် presenter လေးတွေပို့ပြီးတော့တမျိုးဆန်းသွားတဲ့ပုံစံမျိုးလေးတွေကျွန်တော်တို့ဖန်တီးလို့ရမှာဖြစ်ပါတယ်ပေါ့เนาะဒါကတော့ကျွန်တော်တို့ Adobe Premiere မှာကျွန်တော်အဝိုင်းပုံစံနဲ့လေးရပုံစံမျိုးတွေ border တွေဘယ်လိုထည့်လိုက်ရမလဲဆိုတဲ့ပုံစံတွေကိုလုပ်ပြပေးသွားတာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ် tutorial တွေကိုလည်းကျွန်တော်နေနဲ့ဆက်လုပ်သွားအောင်ဖြစ်တဲ့အတွက်ပေါ့เนาะကျွန်တော်နေဆိုင် tutorial တွေကို subscribe လုပ်တာပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်